ဟုတ်ကွာဘာလိုวะလဲမြတူတူวะတိတာဒီ channel channel တွေကိုတူတူလောက်တာလောက်တာချင်းတူတူနေကီကဘာလို့ထိုးထောင်တာวะလဲ Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့နေကီရဲ့ယူရီရဲ့ဒါကျွန်တော်ညီကို3ယောက်ပေါ့เนาะကျွန်တော် YouTuber လုပ်မယ် Okay ဒါဆိုကျွန်တော်စလိုက်အောင်ဒါနေကီပဲသွားမှာလဲဒီနေ့ကဒီထဲမှာကျွန်တော် Day 1ဆိုလို့ရှိရင်ကျွန်တော်တို့ Sparkle Light 1000ရမယ်เนาะ Okay ကျွန်တော် YouTube စလုပ်ဖို့အတွက်အကောင်လုံးကျွန်တော် PC တွေပဲလိုတယ်မဟုတ်လားလို့ရဟုတ်တယ်ဟုတ်တယ်အဲ့ဒီတော့ကျွန်တော်ဘာလုပ်မလဲဟာပတ်စံဘယ်လိုရှာယူဒီမေးဖတ်ကြံရအောင်ဟိုပတ်စံကမသိဘူးပြီးတော့သူတို့ပြောတာဒီပိုကောင်းတဲ့ဆက်အပ်တွေဒီ shop ထဲအရင်တော့ဝယ်လို့ရှိရင်ကွာသူက video quality ကောင်းရမယ် quality ကောင်းရရင် subscriber ပိုရမယ်လို့သူပြောတယ်ပြီးတော့ငါ YouTube channel တော့မဖွင့်ရသေးဘူး subscriber 1000ရသွားပြီဝါပတ်စံ900တဲ့ကွာငါတို့ဘာဝင်ရမလဲကျွန်မ600ရှိတယ်ကျွန်တော်ပူချမ်းသာကျွန်တော်ချမ်းသာတော့မဲယိုးကျွန်တော်ပါတယ်ဒီဘက်လာဒီဘက်လာငါပြမယ်ငါတို့အရင်ဆုံးနေတဲ့ order ရင်ဝယ်မယ်ကွာအာဒီမှာကြီးငါမင်းတို့ပြမယ်ဈေးကြီးဆုံး5.6 billion PC တွေ့လားအဲ့လောက်ဈေးကြီးရဲ့ PC တွေ့ဘူးလားအာညောဒါအဲ့ရော 2M တဲ့ဒါအဲ့ရောဒါ6,200ပြဒီမှာလာကြည့်ရင် keyboard တစ်ခုတော့83 key ရဲ့ပတ်စံရမို့ဘာလောက်ရမှာလဲဒါလာအပြင်ထွက်ကြည့်မယ်လားအပြင်တစ်ချက်လေးလာအော်ဟုတ်တယ်ဒီမှာတလားသူများဖုန်းလေးနဲ့တလား light လွင့်နေတယ်ဖွားပေါ့အဲ့ဒါဆို iPhone ဝယ်ရမယ် iPhone ပေါ်မှာလဲကျွန်တော်တို့ရှိမှာမရှိဘူး Pro Mobile နဲ့မွေးနေဒီကောင်ကိုထိုးကြည့်ရအောင်ကျွန်တော်တို့တော့ဒီကောင်တပြားတိုင်မလားထိုးလို့ရဒီဘက်မှာလားဒီဘက် Studio လာခဲ့ဒီဘက် Studio လာခဲ့ဒီထဲမှာမရှိမလို့ဒီလာလက်ကြည့်အောင်ဘယ်လိုမရအောင်ဟာငါတို့ဘာမှမရှိတဲ့ကောင်နေဒီမှာမှာ security စောင့်နေနော်စောင့်လို့ရတယ်တိုင်းဟာဘာမှမပေါ်ကျွန်တော်တို့ကဘာမှမပေါ်ဘူးအော်ဟုတ်တယ်ဒီမှာဟုတ်တယ်အာဒီမှာဒီဘိုးကြီးကိုအီးလာနှိပ်လို့ရှိရင်ရတယ်အော်အေးဟုတ်တယ်နှိပ်ပါလားနှိပ်ပါလား10 billion နဲ့ more subscriber တဲ့ okay okay နှိပ်လိုက်ပြီရအောင်ဆောင်းခွဲချဆက်ဆံလိုက်တာဟုတ်တယ်ကွာသူများကြီးက like လွှင့်လို့ရတယ်အေးဒီမှာဖုန်းနဲ့ဟဲ့ဖုန်းယူဒီဖုန်းကအပြင်မှာဟာပြင်ပါလားဟုတ်တယ်အော်ဟဲ့နေတီးပြီဖုန်းကကွာငါတို့ server light 5000ဆိုရင်ဒီလို keyboard လေးရမယ်နော်တိုင်းမင်းဒီလိုလာကြည့်အောင်မင်းဒီလိုလာကြည့်ဖုန်းကိုလည်းကြည့်အောင်တိုင်း1 trillion ဆိုတော့တော်တော်များတဲ့ amount တော့ဟိုဒီမှာကျွန်တော်အိမ်ရှိတယ်အိမ်မော်တက်ကြည့်အောင်လားအိမ်မှာဘာရှိမလဲမသိဘူး okay နိကိအိမ်မော်တက်လာရင်အိမ်မော်မှာဟွာရှိတယ် PC တစင်စာရှိတယ်ကျွန်တော်တက်လိုက်ပြီဒါကျွန်တော်အိမ်နဲ့ကျွန်တော်ရောက်နေဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကိုရောက်နေအဲ့တစင်စာမှာကျွန်တော်တို့ subscribe ရဖို့အတွက်ကိုဘာလုပ်ရမလဲအဲ့ app ထောက်ကြည့်လိုက် bro အဲ့မှာပါလေ the moderator game show ခိုင်းကျွန်တော် edit လုပ်နေရတော့အခု bro recording က100,000 ကျော် ਨੇ editing က98,000 ကျော် ਨੇ upload and publish လုပ်လိုက်တော့မယ် okay upload တင်လိုက်ပြီကျွန်တော်လဲ94,000ကျော်ရအောင်နော် video ကတ်တာဟုတ်ပြီရပတ်စံတက်လာပြီတက်လာပြီလား wow ရပြီ subscribe ကလည်းဘလောက်တိုးတယ်တယောက်ကဘလောက်တိုးတယ် upload လုပ်လိုက် subscribe က295ရယ်ပတ်စံ225ရယ် time နှလုံးရယ် okay ကျွန်တော်အခုမှ upload လုပ်နေတော့ wow view 3000ကျော်ကျွန်မနာလိုရောထက်ဆော့မယ်ရောငါထက်ဆော့မယ်ဒီခဏခဏမဆော့နဲ့ဟိုမှာရေခဲတက်တာရှိရချက်ကြီးကြီးပေါ့ free ပတ်စံချာပြင်းပြင်းချာပြင်းချာငါ view က view 3000တော့အေးမင်းတို့ငါ့ကိုဆရာလို့ခေါ်လိုက်တော့ခေါ်မယ်အဲ့ငါ့မှာဒေါ်လာ900ပဲရှိသေးတယ်ကွာဘလို့ပါလေပါစံကြီးငါပါဟို active book video လည်းမရှိတော့တာရီတော့ upload တော့မှာအပြင်ထွက်ရမှာဂိမ်းထက်ဆော့ပြီး record ထားလို့လေငါတော့ဒီမှာ video နောက်တစ်ပုတ်တင်နေပြီဘလောက်လဲအော်ဟဲ့အောင်နေခလုံးနှိပ်စရာမလိုဘူးကွာဟိုရင်းလှုပ်လို့ရတယ်ဘလို့လှုပ်ရမှာလဲကျွန်တော်ကဟို keyboard မကျွမ်းတော့အဲ့မှာတိုင်ပတ် keyboard လှုပ်စရာမလိုမောက်လေးနဲ့ပဲ light ထောက်လို့ရတယ်အမြင်ဩပါစံထောက်2000ဘသူအရင်ပြည့်အောင်လို့လုပ်နိုင်လေလာကျွန်တော် channel ပြန်မယ်အခုမှ upload လုပ်နေရလေဒုတိယ video ကမင်းရတယ်အာငါ view တက်နေတော့ငါ view ကမငြိမ်သေးဘူးတက်နေတော့မင်းတို့ view ဘလောက်ရလဲကျွန်တော် 3000 ကျော်တယ်တော်လာတော့ကျွန်တော်ကျွန်တော်ကဘာ400 view ဟောမနာလိုဝါကြီးလို့အော်အဲ့ဒီကြီးကိုကြောင်းတော့မယ်ကျွန်တော်လို့မင်းတို့က view ဘရောမကြောင်းဘူးတော့အေးကော YouTuber ဖြစ်ပြီကအာယာအာယာ bro ဟော friend तू ပတ်စံရလိုက်ကျွန်တော်သူ့တမန်တိုက်မယ်အခုကျွန်တော်နောက်တစ်ခုတစ်ခု video ထပ်တင်လိုက်ပြီ3 minutes ကျွန်တော်လည်းတင်ထားတယ်အခု3 minutes မှာကျွန်တော် view ဒီမှာ1400ကျော်ပဲရကျွန်တော်ဘာဖြစ်လို့လဲကျွန်တော်ကတ်တာအရင်မင်း view ကြာကျွန်တော် view ကတော့တောက်လျှောက်တက်တယ်ကတ်လို့မရဘူးတခြားကတ်လို့မရဘူး okay နိကိကျွန်တော်လည်း4000ကျော်တယ် view okay bro ကောင်းတယ် bro okay ကျွန်တော် subscriber ကတော့2658ပဲရှိမယ်ဟုတ်တယ် video ကတ်တာနဲ့ဆိုင်ရင်ကျွန်တော် video ကတ်တာ video ကောင်းတော့ကတ်မယ်တက်တက်လေးကတ်မယ်လုံးဝတက်နိုင်တော့တက် okay ဒီ video ဟိုဟာဖြစ်ပါစေ fire ဖြစ်ပါစေ viewer တို့ကျွန်တော်အားပေးကြပါခင်ဗျာ like လေးနဲ့ပြီးအားပေးကြပါ come on ကျွန်တော်တို့ကိုဂျော်ဝိုင်းရမယ် do it view not about တင်လိုက်ပြီတင်ပြီးသွားပြီဘလောက်ရလဲ yo view is counting အော်အဲ့လေအဲ့ရအောင်မှာဟဲ့အောင်နေမမအဲ့ရမှာဟာ400ပဲတက်တယ်ကွာ view ပြီးလို့ရှိရင်အောက်က smile ပုံလေးနေရကြတော့ကွာဂိမ်းကစားပေးရမှာဘေးကဂိမ်းဆက်မှာဟုတ်လားအော်ဘိုင်လဲစတယ်ဟဲ့အောင်နေဗီဇာစားရမယ်မင်းတို့ပြီးလို့ရှိရင်အပြင်ထွက်ခဲ့တွေ့ညို့ဟုတ်တယ်ဒီရလေးတစ်ခုတင်လိုက်အောင်မှာတင်ပြီးကျွန်တော်ထွက်ခဲ့မှာပတ်စံ2000ပြည့်ပြီနော်ပတ်စံ2000ပြည့်ပါ2000ပြည့်ပါ1300ပဲရှိသေးတိုင်နည်းနည်းချီရေတော့ပဲရေတော့ပဲရှိရဘလို့တော့အောင်အဲ့ရေတောင်းရင်ပါစံတက်တာအရန်နေတယ်ကွာအစာဝရတယ်ပါစံအေးပန်းဒီတစ်လုံးဒေါ်လာ90တဲ့ဝယ်စားလိုက်မယ်ကွာပါပြီကျွန်တော်တော့အိတ်နေတယ်ဘလို့အိတ်ရလဲဘလို့မနဲ့ရမိုးလေးဝိုင်းလေးဘလို့အိတ်နေ
ဟုတ်ဘူးလေကျွန်တော်တို့ energy လိုတယ်လေ energy လိုတဲ့အတွက်ကျွန်တော်အိပ်ပေးရမယ်ဟုတ်တယ်အိပ်ရမှာလေကျွန်တော်စီမှာအိပ်ရမှာရှိဘူးဟာကျွန်တော်တို့တက်မွဲလူနဲ့လာတွေ့နေပြီလာကျွန်တော်အိမ်လာအိပ်လာလမ်းမေးမှာအိပ်ရ bro ဟုတ်ကျွန်တော်စီမှာတော့ဂိမ်းဆက်ရှိရယ်ခုံရှိရေရေခဲတရာရှိရေအိယာတကယ်မရှိဘူးကျွန်တော်အိယာအဲ့ဂိမ်းဆက်ရဲ့မျက်နှာဟိုဘေးမှာပဲလေရေခဲတရာပဲရှိရေဘာမှမရှိဘူးโอเคကျွန်တော်ဘိုက်စာနေပြီဘယ်လိုလုပ်ရမလဲအာရေခဲတရာတွေကဝယ်စား bro အာငါရဲ့စပက်ကလိုက်3000ဖြစ်သွားရေဘယ်တော့မှ1 million နေပါပြည့်ပါလေကွာစီးကြည့်လိုက်တာကွာစားစာတွေရတယ်ဖန်စီတော့50တော့ဖန်စီစားမယ်ဗီဒီယိုအကောင်ဆုံးကတ်မှတ်ရမယ်အာကျွန်တော်ကကျတော့အဲ့ view ကြီးကတ်တာအဆင်မပြေဘူးပြအဲ့ကျတော့ view ကြတာလို့โอ้ငါ view 9400ငါ view 1000ရောကြတော့လို့bro ကျွန်တော်လေးပေါ့ဟိုပရေပေါ့ဘောခေါင်းချပြီးတက်တည်လိုက်ဘူးဒီလားပါဖက်တယ်ဟုတ်နေပါပဲ edit တဲ့နေရာမှာပြဿနာတက်တာတည်တာဟုတ်တယ်ကျွန်တော်လည်း edit တဲ့နေရာမှာပြဿနာတက်နေကျွန်တော် edit တဲ့နေရာမှာအနေနဲ့အဆင်ပြေတယ်အဲ့နေရာအလဲတက်တက်ကိုရောက်ဖို့အဆင်မပြေဘူးရှင်နေအဲ့ရောက်နေ view 9900တဲ့ကျဲလာအဲ့ရဘယ်ကနေတော်တော်ကြီးရလဲဟိုဘက်မှာလေအပေါ်မှာတက်တယ်လေဟိုငါးပတ်က4000ဖြစ်သွားပြီအဲကြိုက်တယ်ဒီမှာဒီကောင်ကကျွန်တော်ဒါ blame ထားတဲ့ comment ကျွန်တော် delete တယ်သွား view 900ကျော်ပဲရတယ်ဘယ်လိုသုံးအောင်လဲ mid channel ပြတ်ပြီးတော့ mid raw ပြန်တော့ရအောင်ငါတို့ edit တဲ့ software ကဘာ software လဲမလို့သိလား premium pro လားဘာကြီးပဲမသိရမ်းမြန်တယ်ငါရဲ့ edit percent 90နော်မင်းတို့လောက်ရတယ်မရဘူးငါတို့လောက်မရဟုတ်တယ်ကျွန်တော်တို့မရအောင်အဲ့အလဲတက်တက်ကိုမရောက်တာအလဲတက်တက်မရောက်ဘူးကွာ92ရရင်တော့ငါ view ကမတက်ဘူးအဲ့လိုဖြစ်နေမင်းတို့ကမပေးဘူးကွာမင်းတို့ဘတ်လိုက်တယ်ရအောင်ဒီ roblox ကျွန်တော်တို့ဟိုဟာတည်တာဒိုင်မွန်းတွေရောင်းလို့ရမလားမသိဘူးအဲ့တခုကတော့ရှိတယ်။အေးရောင်းရင် view ကြတယ်ကွာလူတွေမီးပြတ်လို့လားမသိ3900ပဲရတော့တယ်။အော်ရောင်းငါဒီမှာမပျော်ဘူးဖြစ်နေရဂိမ်းစော်ပေးရမယ်။အေးဟုတ်တယ်မပျော်တော့လူကအလုံးမလုံးအလုံးလောက်ရတာမကောင်းဘူးကွာတည်ရမလား။အေးအဲ့လေငိုင်းနေပြီဟုတ်တယ်သူကပျော်ဖို့လိုတယ်။မင်းတို့ view လုံးနေတဲ့အချိန်မှာငါဟို PC ဆိုင်တစ်ချက်တစ်ချောင်းမှာငါပတ်စံနဲ့ဘယ်လောက်ရလောက်ရမလား။အဲ့ဒီ90ရရ။အေးရငါလည်းလိုက်ခဲ့မယ်။အာဖုန်းတွေကတော့တစ်လုံးကဝယ်လို့မရသေးဘူး။ဟောင်းနေ shift တက်ပြီးအမြန်ပြေးလို့ရရနော်။ဟုတ်တယ်အတည်ရ။အေးရောင်းအေးဟုတ်ဝယ်လို့ရ50ပဲဒီမော်နီတာလေးอ่ะนี่ไปตั้วนะบ่ลงโหลเลยพะพะ Bro Channel Bro Channel Subscribe บล็อกชื่อเลยเอ้ยเจอมา9554เว้ยชื่อเลยโอ้เจอท่านตองมาแล้วเว้ยเอ้ยเจอเราป้องมีเวรุไม่เอาเนาะโฟนอ่ะโฟนตะลงชื่อเนาะเอาผิดไปดีล่ะปู่ยะไปแต่ว่าจริงโฟนป้องซี้นี่ล่ะจริงอ่ะอเนกซ้อง9000นี่ชาล่ะ9000ဆိုရင်ကီးဘတ်ပဲရမှာကျွန်တော်တို့ vlog အလုပ်လို့ရမှာမဟုတ်ဘူးဟိုကအဲ့ရကျွန်တော်အခုမှဝယ်လိုက်တာသိလားအခုမှဝယ်လို့ရတာမင်းတို့မပြောဘွာမဟုတ်ဘူးကျွန်တော်တို့ရှိတယ်အထဲမှာသူ့လိုလိုရှိနေတာဟာကျွန်တော်ဝယ်ရတာ50လောက်မသိဘူးနေကျွန်တော် short တယ်တော့ဝယ်မှာကွာပစ္စည်းတွေ upgrade လုပ်မယ်ဟုတ်တယ်ကျွန်တော်ဇီးကွက်နေရင်ကြောင့်တော့အိမ်နေ short တယ်မှာပတ်စံမလောက်ဘူးလို့လုံးကြောက်ကွာကျွန်တော် mic ကောင်းကောင်းလေးတစ်လုံးလိုအပ်နေပြီကျွန်တော်လိုက်ဝင်လာပြီကျွန်တော် hyper a မင်းတို့ဗျာမဝယ်နိုင်တဲ့ပစ္စည်းတွေငန်းနေတဲ့အချိန်မှာငါကတော့ဒီမှာစူးစားပြီးအိမ်ไฮไวส์เบียวอ่ะอ๋อเอเอโอเคไฮไวส์ 0 เลยตะแจจี้อ๋อโอเคจนเรามาอนาคก็ K เว้ยชื่อตูรู้อ่ะ M นี่โอเคจนเราดีมาเว้ยมานิกิดีโอลาแก่ไล่ดีอ่ะสรุปရှင်ถ้าจนเราทองกันได้เลยเว้ยชื่อเว้ยด้วยอ่ะดีไมค์ฮอบบี้ฮอบบี้ฮอบบี้อ่าโปรดีไมค์900ดันเนาะจนเราเว้ยตัวมาเปียเนาะโอเคจนเราดี2600ดันเนาะเว้ยมั้ยเว้ยไล่บี900ดันอ่ะโปร2600ดันเว้ยอ่ะล่ะโอเคဆိုတော့ဒီမှာ PC ပြန်ဝယ်လို့ရတယ် PC ကကျွန်တော် 3500 ရံဝယ်လိုက်မယ်ဝက်ကန်ရောမဝယ်ဘူးလားဝက်ကန်ဝက်ကန်นี่ကျွန်တော်တို့ကတ်လို့မရဘူးကွာ PC 3500ရံဟုတ်ရတယ်ရတယ်ရတယ် 3500 ရံရှိတယ် Okay 900ရံကျွန်တော်ဝယ်လိုက်မယ်ပြီးလို့ရှိရင် keyboard က free keyboard အဲ့ free keyboard မရှိတော့ Okay 250တဲ့မလောက်1000နဲ့ဝယ်ရင်ကောင်းမလား1000နဲ့ပဲဝယ်လိုက်မယ်အဲ့တော့ငါ video တင်လိုက်ပြီတိုင်းတော့ငါ video တင်လိုက်ပြီတော့ upload လုပ်ရရနော်ရ video တက်နေ view တက်တယ်3000 4000 5000 9000ဝယ်တက်တယ် subscribe 1000ရောက်ပါပြီမင်းတို့အပြင်ထွက်ခဲ့လာခဲ့လားငါဒီမှာပြည့်စရာရှိရေတကယ်တကယ်ငါတို့တကယ်လိုအပ်နေတဲ့ဟာကိုပြည့်စရာရှိရေလာကြည့်လား Okay လာပြီကျွန်တော်ထွက်လာခဲ့မယ်ပြင်ထွက်ခဲ့နေကြီးတိုင်းအေးလာပြီဘာမှလည်းမင်းဒီမှာပုံနေစီမှာဒီမှာမင်းတို့တွေ့လားမင်းတို့နောက်မှလားမသိဘူးဟုတ်တယ်ဒီမှာဘာမှလည်းအော်ဟုတ်ပါဘာကြီးလဲမလာကြည့်ဒီပုံနေတာ wifi နေရောဘာတွေအကုန်ပါတယ်တိုင်း wifi နေပါတယ်ဟိုဒိုင်းမွန်900ရည်နဲ့ဝယ်ရတာရောကြောက်စရာကြီးဟာပြောရဒီတရားဟာကိုကျွန်တော်ကြည့်လိုက်မယ် speaker တဲ့ speaker တဲ့ wifi router 4တဲ့ bower တဲ့jukebox တဲ့ wifi router 5တဲ့2% epic တဲ့မသိရောဝယ်ပြီးရော wifi router 2ငါဝယ်လိုက်ပြီဒိုင်းမွန်တရားနဲ့ကျွန်တော်လည်းဝယ်လိုက်ပြီဒိုင်းမွန်တရားနဲ့ဒိုင်းမွန်တရားနဲ့ speaker ကုမိုတဲ့တိုင်းပြန်ပြီ video တင်ရအောင်ပြန် video တင်ရမယ်လား video ကျူးစားမိုးချိုးတဲ့အချိန် video တင် view ပြရမလားမသိဘူးနော်ကျော်ဆန်းကြီးတင်တယ်လို့ပြောလေ Okay ငါအဲ့ဘို့လဲလိုနေပြီဟာကဲပစ္စည်းကောင်းတွေလဲဝယ်ပြီးသွားဆိုတော့ view ဘလောက်တက်လဲတစ်ချက်ကြည့်မယ် view ဘလောက်တက်မယ်ကြည့်ကြရအောင်ကြည့်ကြရအောင်ခင်ဗျာ Oh view 1000အဲ့ဟာ view 1000နဲ့တို့ရဘူးလားညီမလေးကျွန်တော်လည်းအခု upload လိုက်ပြီခဏစောင့်ကြည့်လိုက်မယ်ကျွန်တော်အကောင်းဆုံးလုပ်နေပါတယ်ကျွန်တော် update ကြပါကျွန်တော်ရေပဲတောက်တယ်ကျွန်တော်ရေရဲ့ app ပန်းသီးရဲ့ပဲစားတယ်ရေက900ခိုင်လုံးပဲတက်တာရေတောက်ပြီးပိုင်းမောက်တယ်ကောင်းလေး Okay upload နေပြီ80000ခိုင်လုံး900000ခိုင်လုံးတရားခိုင်လုံးမှာက
ကျွန်တော် TV ဒီဂိမ်းကဘယ်လိုသွားလဲဆိုတာ तू က PC ကောင်းလေ view ကျန်းလေတလားအဲ့လိုဟုတ်တယ်ကျွန်တော်မှာ 73K တောင်မှရှိတယ်ဟွာ view 6000 ကျော်ပဲရှိရယ် bro why PC ကောင်းလေအဲ့လိုဖြစ်တယ်ဟွာနေတော့ငါနည်းနည်းထပ်စုပြီးတော့ဝယ်အောင်မယ်ဒီလို okay ကျွန်တော်နွားတို့တောင်းမယ်ကျွန်တော် video တစ်ပုတ်တင်ပြီးပါတယ်ကျွန်တော်အောက်မှာတွေ့ကြမယ်လားကျွန်တော်တကယ်ရင်မတွေ့ရလဲကြာ Discord ကြီးပါရင်မထည့်ပေးဘူးကွာ Roblox ကခဏလေးရောက်တပါငါ record နေတယ်မင်းတို့တပါ edit နေပြီကျွန်တော် edit တာလိုတယ်ကွာ 80,000 ခိုင်နှုန်းလေးပဲရတယ် yo view 1000ခုမှပြည့်ရယ်ဒါနဲ့ကျွန်တော် subscriber 10k ပြည့်ရင်တခြားကိန်းပြောင်းစောလို့ရရယ်နော်ဟုတ်လားဟုတ်တယ်လေဟုတ်တယ် 10k ပြည့်တော့မယ်ကျွန်တော်လည်းကျွန်တော် 9500 ပဲရှိသေးတယ်ကျွန်တော် 9900 ကျွန်တော်မပြောပြရအောင်နော်ကျွန်တော် subscriber 3000ကျော်ပါဟဲ့မိုက်တယ်လုံးချင်လားနော်ပါတယ်ဟာဒီကိုပဲရှိသေးတယ်အိုးရောင်ငါကတ်တာ9900ခိုင်နှုန်းရတယ်ဟော view 12000တက်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော် 16000 subscriber ကျွန်တော် 12000 ရှိပါသေးတယ်အဲ့ဆိုဘာလုပ်ရမလဲနောက် gain တစ်ခုပြောင်းရမှာဟလား yay gain သိရပြီ gain သိရပြီကျွန်တော်လည်းရောင်ငါလည်းပစ္စည်းသွားဝယ်ကောင်းလားဒီဟိုဒေါ်လာ3000လောက်လို့3600လောက်ရှိကျွန်တော် gain သိရတော့ view ပို့ရမယ်လို့ထင်နေတော့ဗျာရလောက်တယ်ရလောက်တယ်ကျွန်တော်ကတော့ view မတက်ဘူးဗျာကျွန်တော် edit ဘိုင်းမှာ join လာပြီနော် 9900ခိုင်နှုန်းဖြစ်လာပြီအဲ့ရမိုက်တာပေါ့ call short တဲသွားပြီပစ္စည်းကောင်းသွားဝယ်တော့မှဒီကောင်တက်ချင်နေပြီလာပြီပဲရောဟိုင်ပါ PC ရေသတိတတောင်းနဲ့ဘာကြီးလဲဂိမ်းတက်က view 1000ပဲတက်တယ်ရောမစော်ဘူးရောစိတ်ပြတ်သွားပြီတကယ်ကျွန်တော် view 1900တက်တယ် subscriber 3100တက်တယ်104 dash phone ကဘယ်လောက်လဲနေ keyboard မဟုတ်ဘူးအာ9000ကနေkeyboard ဆိုရင်9000ဆားတာအိုးတော်ပါတော့မမျော်လင့်ရေတော့တောင်းခွဲပဲရှိတယ်ဘယ်လိုလုပ်ရမလဲမျော်လင့်တော့ဘာဘူးကျွန်တော်အောက်မှာတွေ့မှာလားအခုအာကျွန်တော်ဒီမှာအိမ်ပေါ်မှာအကုန်ဖြည့်နေဘိုက်ရောဟိုကိုရင်းတွေရောအစာစားတာတွေရောအကုန်လုံးပြည့်နေပြီးတော့ကျွန်တော်ဗီဒီယိုတပုတ်လုပ်ကြည့်မယ်ဘယ်လောက်ထိတက်နိုင်လဲကြီးကောင်းနေတော့ဝယ်ရပြီဆိုတော့ view တွေတက်ပြီးတော့မင်းတို့ကြော်ဖို့ပဲကျွန်တော်လေကျိတ်လုံးနေကလေးကကျိတ်လုံးနေကလေးကကျိတ်လုံးမရဘူးပေါ့ကျွန်တော်ဝယ်ရတဲ့ PC က Novo လို့ခေါ်ပါတယ်ဟာဘရိုးဝယ်နေမှာမဟုတ်ပါဘူး PC ပုံးကို3500လောက်ပေးရပြီးတော့ကျွန်တော် keyboard က950 mouse က900ဖြစ်ပါတယ်ဟိပါကွာစာလိုက်တာဘရိုးဝယ်နေမှာမဟုတ်ပါဘူးတော်တာအေးဒီကတော့ငါကျမ်းပြီငါတကယ်ကျမ်းပြီယောငါကတ်တာအဆင်မပြေဘူးကွာ7မိနစ်နဲ့ပဲ clip ပိတ်လောက်ပါမယ်။အော်ရေ 96.4 ရခိုင်နှုန်းနဲ့ငါကျန်းလာပြီ။ video တင်ပြီးအိတ်လို့ရတာမသိဘူး။ကဲကဲအပြင်ထွက်မယ်တားရီတို့အပြင်မှာတွေ့မယ်ငါတို့ video ကြီးပဲဆွတ်လုပ်နေကြောင်ရလဲ။ yo view ဒီမှာ3000 4000 5000 6000 9000 ကျွန်တော် view 18000တက်တယ်ငါပတ်စံ8000ရှိပါ යි အမဲဆိုတိုက်တိုက်ငါနောက်ထပ် video တစ်ပုတ်လုပ်ရင်တန်းကြီးပြည်ပြီမေကူကတန်းကြီးပြည်လာ9500ပဲရှိသေးရင်အမင်းပြောရတယ်ဒါငါအောက်ဆင်းခဲ့ရမှာလားနှုတ်အောက်မှာလားငါအောက်ဆင်းပြီရဆိုနှုတ်မဆင်းกว่าနောက်တစ်ပုတ်ထပ်လုပ်အောင်ပဲယူဆောင်ရင်ကျွန်တော်ရပြီခုဆင်းလာပြီမကျွန်တော် record နေလို့ခဏလေး okay အဲ့ဆိုပြန်လို့ကျွန်တော်လည်းဝင်ပါဘယ်ဦးကြီးကမကြီးကောင်းနေငါ record နေရဲကွာဘောပေါက်လား bro bro ဒါနဲ့ဒီမှာကျွန်တော်တို့တရားစဉ်းစားကြည့်နော် copyright မမိတယ်လို့ပဲေဟုတ်တယ်လုံးကျန်တဲ့အကောင်လုံးကလွတ်တယ်ဟာ video idea လည်းဘာဖြစ်ဘူး edit တာလည်းခဏလေးသုံးချက်ပဲနှိမ်ရတယ် mask လေးကိုပြင်ပါ video တင်တာလည်း wifi ရတယ်ပဲ NASA wifi များလားမသိဘူး10 second တော့မကြောက် view 18000ပဲပုံမှန်ပဲ view ရတော့ okay အလောင်းမရဘူး 24k တောင်ရတယ်ကျွန်တော် view ကျွန်တော် view 9900ပဲရတယ်ကဲကျွန်တော်ကတော့ပတ်စံ9900ရှိပါတယ် shop တဲ့တိုးပြီ okay ကျွန်တော် 13000 ရှိပြီကျွန်တော်မှ2600ပဲကျန်တော့ရာကျွန်တော်ခုနပစ္စည်းတွေဟဲ့စပင်လဲခွဲနေကောင်စပင်လဲခွဲနေကောင်ရေးပတ်စံ9900နဲ့ဘာဝင်ကောင်းမလဲနော်အားကြီးတို့အောက်တခုမဝယ်ပေးချင်ဘူးလားအားလည်းပတ်စံမလာဘူးနောက်လားအတိုးနဲ့ပြန်စပင်လေးကိုကြီးကဘာရင်ဝယ်သင့်လဲကွာစဉ်းစားစမ်းလောက view တက်မဲ့အရာတခု bro bro ကျွန်တော်ဟိုဝါကန်တခုဝယ်လိုက်မယ်သိလားဟို60 trillion နဲ့ဟာမဟုတ်ကျွန်တော်တို့ပတ်စံမရှိရင်တောင်းအောင်ပေါင်ပြီးခိုးမလား bro bro ကျွန်တော်ပြောချင်ရှိတယ် okay လာခဲ့မယ်အရှိထွက်ခဲ့ရမှာလားမဟုတ်ဒီမှာ bro now မှာဒီမှာကျွန်တော်တို့ဒါမှရှိရနေမှာဒိဗုံရောင်နဲ့ဘဲကြီးတွေ့လားအဲတွေ့တယ်ဒီကောင်လည်းကျွန်တော်တို့တော့တောင်းရဆိုင်ထဲမှာလည်းဘူးမရှိဒီကောင်ကိုထိုးကြီးရကျွန်တော်ဖြစ်စီကျော်ရေဘာသေးဘူးရစူပါမန်ရကဲကဲဝယ်တင်နိုင်ဝယ်ပြီးဆိုတော့လစ်ပြီးငါတတ်လို့ပြီဒါနဲ့ခဏနေပါအောင်ငါတို့ဆက်ဆက်ဝင်ချင်းတော့ဟို၄ရက်မြောက်နေမှာ subscriber 5000ဆိုတော့ပါ gain နဲ့500လားအပြင်က500မသိဘူးလေဟေး100 key မားတဲ့ဟိုပါလဲ saver play button ရမယ်ပြီးသွားလို့ရှင် 1 million မှာလည်းရမယ် 10 million မှာလည်းရမယ် 100 million မှာလည်းရမယ်500 million မှာလည်းရမယ် 1 billion မှာ 5 billion 10 billion 100 billion 1 trillion အများကြီးပဲဟဲ့ဟိုငါဘာတော့ဝယ်လိုက်လဲမသိဘူးမပြောမင်းတော့ view 28000 100000တော့တက်တယ်ဟာတကယ်ကြီးလားเออนี่งาวางแกเยคีย์บอร์ดเยเนาะพี่ก็เปลี่ยนเยงาเวรดาคอมพิวเตอร์ริยอบาริยองาเวรเกดาแม้ไม่ตัดปูตาเยเอ้กว่าเจอไม่ตัดว่ะฟิวชั่น2800อย่าเจ๋ย2800เนี่ยแม่มาล่ะหมดๆ2300เจ๊นี่อ้าวนิกิเวรได้หาไลค์เวรนี่บลูลงมั้ยบาริเวรท่าเลยนี่อ่าวางแกเยคีย์บอร์ดเยพี่ก็มอนิเตอร์เยล่ะสิอะล่ะเอออะล่ะสวยตั้วมั้ยวางแกคีย์บอร์ดตั้วเวรมั้ย
ကျွန်တော်ဝယ်ခဲ့သွားပြီတသိမ်းပြီးလို့ရှိရင်ငါမင်းတို့စေဘာပေးပတ်တယ်လာပြမယ်နော်โอเค Profree ကျွန်တော်အဲ့ကောင်အိမ်မှာတကယ်တော့တိုက်မလားအာကြည့်လိုက်အောင်မဗျူးဆောနာ2သိန်းတက်တယ်အခုဘယ်လောက်တက်လဲကျွန်တော်စူးစမ်းပြီဟုတ်လဲစူးစမ်းနေပြီကျွန်တော်ဗျူး2300โอเคဒါကျွန်တော်တို့စူးစမ်းတာနဲ့မပြီးဘူးပေါ့နော် viewer တွေပုံမှန်ရဲ့ moodie ရဲ့ viewer တွေကကျွန်တော်တို့ဒါ support အများများပေးရင်ကျွန်တော်တို့ဒါအောင်မြင်တာမြန်မယ်ပေါ့နော်အဲ့တော့မြန်မြန်ကျွန်တော်တို့ subscribe လုပ်ပေးပါโอเคโอเคကျွန်တော်တို့အားပေးရဆိုရင်ဒီ video လေးကို like နှိပ်ခဲ့လို့ရပါတယ် like နှိပ်ခဲ့ဒီ audio ကြီးကိုကျွန်တော်အားပါလိုက်ပေးပါမယ်ဟုတ်ပါတယ်ဗျ like ခဲ့တဲ့ three comment မှန်းခဲ့ပါခင်ဗျာကျွန်တော်တခုချင်းစီတိုက်ပေးပါမယ်နီကီငြိမ်သွားပြီမဟုတ် bro ကျွန်တော် view 9000ပဲပေးရတယ်နှစ်သိန်းပြည့်လို့ကျွန်တော်ပျော်နေအချိန်ပါโอเคโอเค app လောက်ကအရင်မြန်နေกว่าတည်လားစကားလေးပြောနေတယ်ပြည့်ဟုတ်ပါ view က9500နဲ့กว่าဘယ်လိုဖြစ်လဲဆောနာနှစ်သိန်းရပြီချုပ် subscriber များဖို့ပဲအရေးကြီးတာเนาะတည်လားကျွန်တော် 9000 ပြည့်သွားပြီကျွန်တော်မှာ3000ကျော်ပဲရတည်ရလား gain တက်ပွင့်ပြီကျွန်တော် gain တင်ပြီเนาะညီလေးတို့ကျွန်တော်ကကျတော့ကတ်တာမှလေးတည်မလားအဲ့မှာကျွန်တော်လည်းအဲ့မှာလိုနေတာဟုတ်ငါအိမ်မှာတရေ6တာပြီဆောနာရစ်ခနဲ့တူလိုက်ညောညောငါ short brand မှာတဝဲအောင်မယ်ငါဒီကောင်းလေးကြော်ဖို့အတွက်ငါမှနီးလဲရှိရညော yes now ဆုံးတော့ကျွန်တော်တို့ live stream လွှင့်လို့ရပါခင်ဗျာကဲတိုင်းတို့ပြင်ထွက်ခဲ့ကြည့်ပြင်ထွက်ခဲ့ပြင်ထွက်ခဲ့လိုက်လိုက်လာ record လုပ်နေတော့ပြင်လာမယ်တိုင်းပြီးတော့ပါရှင်တဲ့ကောင်နေလာပါရှင်တဲ့ကောင်နေလာဒီမှာ AV ကနေစောင့်နေ okay စတေမှာ i don't လာပြီလာပြီကိုယ်ပမာလဲဟုတ်တယ်ဟိုကျောကီးဘတ်ကလေးနဲ့ကျွန်တော်ပါကျင်လို့ပါကိုကြီးအဲ့ကီးဘတ်နဲ့ဘယ်လိုလိုက်လို့ရမှာလဲလို့ကြောင်တော်တော်နဲ့ခွာလုံးကျွန်တော်နဲ့လေဘရိုကျွန်တော်စပါကလိုက်9000ပြည့်သွားလို့လေကီးဘတ် free ရတာဝယ်စရာမလိုဘရိုဟုတ်လားဟုတ်တယ်ဟုတ်တယ်မတက်လား9000နဲ့စရမှာတွေ့လားဘရိုအော်အဲ့ဆိုလို့ရှိရင်ကျွန်တော်က4000ဆို10000လို့သေးတယ်โอเคကျွန်တော်တော့ရှာမယ်စူးစမ်းမယ်စူးစမ်းမယ်ဟုတ်တယ်ကျွန်တော်ဘာလာလောက်တာလဲဆိုတော့ short ထဲမှာပစ္စည်းလက်ရှာအဲ့ UD မပလောက်နေရဟာ video တင်နေနေမှာဘိုက်စာပြီးအစာရင်ပောက်တော့မယ်အဲ့ကြောင့်ဝယ်စားနေကဲတိုင်းလို့ရေး PC တစ်လုံးဝယ်လိုက်ပါပြီနော်2000နဲ့တိုင်းမင်းအဲ့အောင်တော့ဟဲ့အောင်မင်းအဲ့အောင်မင်းအငွေတွေထွက်နေပြီအလုတ်အရင်မစူးစမ်းနဲ့ UD ကျမ်းမာရေးလည်းကြူးဆိုင်အောင်သူကသူမကြည့်တော့ကောင် share ကြုံးနေရလေ18000နဲ့ webcam နဲ့2000နဲ့ PC ဝယ်သွားရင်ငါလစ်ပြီငါပြတ်ကြုံးဝယ်ကြည့်တာကျွန်တော်တို့ကမရနော် server button တွေကအောက်မှာရနေတော့တိလားစာရီတက်တက်လားကျွန်တော်လည်းရကုန်ကျွန်တော်လည်းရတော့မယ်နောက်ထပ်4000ရကဲအလုပ်လုပ်မယ် Profree Blog လဲ Survivor 4800မှရှိသေးတယ် Pro ကျွန်တော်ပြင်မှာ9000အပြင်လောကအောင်လားအပြင်လောကအောင်မပြောနဲ့လေအမဟို server 4000ခွဲနဲ့ပဲရထားရထားပြောရီးထားသေးရဟော video ကတ်တာကြီးရလေကွာ70နှစ်ပါဆက်မယ်ရတယ်ငါ video လေး view တက်ပါမလို့မြင်ဒါပေမဲ့ PC ကောင်းစားဝယ်ထားရဆိုတော့လည်းတက်တယ်တက်မှာပေါ့ mic ချင်းပြီးဝိုင်လာနေပြီ mic မချင်းရသေးအာ mic ရတော့မချင်းရတယ်ဒါပေမဲ့ webcam 18000နဲ့ဝယ်လာဝါးကျွန်တော်လည်းတော့ဝယ်မှာအာအခုဘယ်လောက်ရပါလဲအေးအားလည်း line လို့ရပြီဟာ bro ဗျာ तू ကလေဘာဝယ်လို့လဲမသိဘူးရှောင်း server ကြီးကအရန်များပြီး view ကတိတ်မရှိဘာဖြစ်လို့လဲနည်းဂိမ်းအဟောင်းနေလေပြန်ပြီးရော်ကော့ကြည့်နော် view တက်ရင်တက်လိုက်အေးရပါပြီဖုန်းရပါပြီကဲကဲကဲ server play button ခဏလေးလာပြတော့မယ်နော်ညီလေးတို့ပြင်ထွက်ကြည့်ဖို့ပြင်လာโอเคဟုတ်တယ်ငါ့ကိုတော့သူတွေတော်မုန်းနေကြရဲ့လုတ်ပါဘာလို့လဲငါတည်ယူကောင်းမှာဆဲနေတယ်ဗောဟုတ်တယ်လို့ကောင်းမှာ၄ခုမှာ3ခုလောက်ကဆဲတယ်ဂိမ်းထဲမှာပြောရနော်ပြင်မှာမဟုတ် view 3400ကိုကောင်း view ကြီးကြရတယ်နော်ရအဲ့တက်တာဟဲ့ငါ wifi တော့ဝယ်ဖို့လိုတယ်ကွာ upload လုပ်ရတာအရန်ကိုကြာဟုတ် view อ่ะနော်ရင်းနေအဲ့ကောင်း9400နဲ့ view อ่ะ bro 9400ပဲလာခဏလေးကျွန်တော်တမသွားနေလို့ပြင်ပြောပြရမယ်ဘယ်လောက်လဲဆိုတာဘယ်လိုမလန့်သွားနဲ့နော်အလန့်မလန့် server button လာပြရင်တော့ပြောလို့မရအောင်လန့်လန့်8000ဟုတ်ဟုတ်9800 bro စိတ်တော်မကောင်း9900ပြင်နေပြီဒီကောင်နေမသိဘူးဟုတ်ကွာဘာလို့ ਆ လဲမတူတူွားသိတာဒီ channel တွေကိုတူတူလောက်တာလောက်တာချင်းတူတူနေကဘာလို့ထိုးထောင်တက်သွားလဲမို့ကျွန်တော်ကဒါကိုပါရမီပါလေလေအေးပါကွာအက်ဒစ်တဲ့နေရာမှာကြွမ်းသွားလားမသိဘူးကွာဟုတ်တယ်ဟုတ်တယ်ကျွန်တော်အက်ဒစ်တဲ့နေရာမှာတော့ကောင်းကောင်းကြွမ်းအက်ဒစ်တယ်ဒါတော့ comment မပြတ်ရအောင်တကယ်မပြတ်အောင်လားအခုတိတိအခုတည်းတကူမှမပေါ် comment subscriber 9000ပြီးမှပဲသွားဝယ်တော့မယ်ကွာတာယူ key value connect လောက်ခိုင်းနေတော့တိရဘယ်သူ့လောက်ခိုင်းနေကျွန်တော်လောက်ခိုင်းနေမကြခဏဆိုဟုတ်လားစက်ပစ္စည်းပြတ်နေလို့လေအဲ key value ကြိုးတွေကို connect လောက်ခိုင်းနေဟုတ်ပါအဲ့ဒါ bro PG လဲတော့လေဟုတ်လား okay အဲ့ဒါလဲမယ်ကျွန်တော်စဉ်းစားနေကျွန်တော်အဲ့တိုင်းလေးတုံးနေဟောအေးပါကွာမင်းတို့ PG ကိုလောက်ခိုင်းပြီးတော့မဝယ်ပြီးမလား PG တဲ့ငါတို့ကနေမင်းညမင်းစူးစမ်းလုပ်နေတာမင်းတို့လိုဖြစ်ဖို့တော့မင်းတို့ဟောရေးနေကီတဲ့တက်လာပြီ congratulation နဲ့ဟိုမကြုံစေဘာပတ်တန်ရပါတယ်စေဘာပတ်တန်နဲ့နေဘာပြီးဘူးကြီးကြီးထွက်ခဲ့မယ်တိုင်းတက်လာဘေးမှာတက်လာပြီဟုတ်တယ်ဘေးမှာတက်လာနေကီနဲ့တက်ဗန်မင်းတို့တွေ့လာရောက်တယ်မင်းတို့တွေ့လာအဲ့ငါထွက်ခဲ့မယ်ခဏလားပြီအဲတိုင်းတိုင်းမငါကင်ပြလို့မရဘူးဘလို့ကင်ရတာစေဘာပလေးပတ်တန်ကင်လို့မရဘူးကင်ရတာလောက်ကြောက်အောင်အားလုံးမရအောင်ဟောစီမှာနူရီရောတက်တယ်ကျောင်းချွန်နူရီတက်တယ်အာနေရောငါ short ထဲသွားလိုက်မယ်4000ရှိတယ်ယိုယို Frankie keep up နဲ့ live လေးနေကြပါပဲ
တူတူပဲကိုလာပြီးတော့လိုချင်ဆုံးရနေရောငါကြည့်ကောငါမှာဟိုတည်းရှယ်ရှယ်ပီစီပီစီချင်းရတော့မယ်ကီးဘုတ်ကမှာဘလောက်တန်ကင်မယ်တိလား18000တန်ကင်ပြည့်မယ်လို့ရန်ကျန်းတယ်ရန်ကျန်းတယ်အာကန်ချိန်တဲ့နေပြီငါမိုက်ဝယ်ဖို့လိုတယ်မိုက်ကဆွမ်းနာငါဒီနာဒီနာမိုက်လာပြီဝယ်ပါဒီမိုက်မလေးပြန်ချင်းရှိတော့လှုပ်သွားလုံးမယ်ကွာအိုင်ငါအခုမှတတိယငါအဲ့ဒီခွာမှာမိုက်မဝယ်ခဲ့ဘူးငါမော်နီတာဝယ်ရမယ်မော်နီတာ2000အေးမော်နီတာ2000တန်ကျိတ်ပါမယ်ဒါပဲတူရတော့မှာကျုံးပြီကိုကြီးကျုံးပြီအဲပြီးလို့ရှိရင်အဲ့ရေးတွေပါတယ်ငါအပြည့်ဖြည့်ပြီးမှငါအလုပ်လုပ်တာအဲ့ဒါပူကောင်းတယ်အေးလိုက်လွင်လိုက်လွင်အေးလိုက်လွင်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 ဟိုနီကီနဲ့ယူကျွန်တော်နီကီ channel ကိုကြည့်လိုက်တာ 100k နော် congratulation နီကီ save button ရပြီလားရပါရပါဟောမိုက်တယ်ဗျာကျွန်တော်တို့လည်းစူးစမ်းဖို့လိုနေပြီ save button ရလို့ကျွန်တော်ဒီမှာ live တွေနေချင်တယ်ဒီမှာ2ရက်နဲ့ချင်တယ်ဟောကျွန်တော် live တွေတရားရလို့ဘာလဲအော်ကျွန်တော်လည်းလာခဲ့မယ် okay bro ကျွန်တော်လည်းလာပြီ okay bro စူးစမ်းနေစေ bro 9000 let's go